မဆုံးကျမပြောချင်တာကတော့ကျမအမျိုးသားအနေနဲ့ကျမရဲ့ပညာပေးလုပ်ငန်းတွေကိုနှစ်ပေါင်း30ကျော်လုပ်လာတဲ့အခါမှာဆရာဝန်တယောက်ကနေပြီးတော့ပဲဟောပြောခဲ့တာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဟောပြောတဲ့အစီအစဉ်တွေဟာအိမ်ရှင်မတွေကြားမှာလူထုပရိသတ်တွေကြားမှာထိရောက်တဲ့အခါမှာလူအပ်ချက်ကလေးတွေရှိတယ်လို့သူကမြင်ပါတယ်အဲ့ဒါကြောင့်ကျမတို့လိုအိမ်ရှင်မတွေတကယ်လုပ်တဲ့လူတွေကနေပြီးတော့မှဟလာကိုယ့်ရဲ့အတွေ့အကြုံလေးတွေညှဝေမယ်ဆိုလို့ရှိရင်ပို့ပြီးတော့များထိရောက်မလားဆိုတော့စေတနာနဲ့သူ့ရဲ့တိုက်တွန်းချက်ကြောင့်ကျမဒီဆွေးနွေးချက်လေးကိုအကောင့်ထဲဖော်ပြတာဖြစ်ပါတယ်။ပထမဆုံးအနေနဲ့အင်ရှင်မရဲ့ပိုင်ခွင့်ဆိုပြီးတော့ရေးထားပါတယ်။ဒီအင်ရှင်မရဲ့ပိုင်ခွင့်ဆိုတဲ့အထဲမှာငွေရှိတွေဒဏ္ဥစာတွေပိုင်ဆိုင်တာကိုပြောဆိုခြင်းမဟုတ်ပါဘူး။ကျမတို့မြန်မာထုံးဒလေထုံးစံအရာအင်ရှင်မတွေဟာဆက်ဆံနေတဲ့ပဝင်းကျင်ကိုပြောခြင်းဖြစ်ပါတယ်ပထမဆုံးအနေနဲ့လင်ယောက်ျားဆိုပြီးတော့ပေးထားပါတယ်အိမ်တော်ကြပြီးထိမြန်လက်ထပ်ကြပြီးဆိုလို့ရှင်တော့တခြားမိသားစုတစုရဲ့လူငယ်တယောက်ကဟာကျမတို့အမျိုးသမီးတယောက်ရဲ့ပြုစုပျိုးထောင်မှုအောက်ကိုသို့မဟုတ်ပြုစုပျိုးထောင်မှုအတွက်ရောက်လာတယ်ဆိုပြီးတော့ခံယူရမှာဖြစ်ပါတယ်ဒီလူငယ်ဟာသူ့ရဲ့မိခင်ရဲ့ပြုစုထိန်းသိမ်းမှုအောက်ကနေပြီးတော့ကျမတို့အိမ်အောင်ကြလာတဲ့အခါမှာအိမ်အောင်ရှင်အမျိုးသမီးတယောက်ရဲ့ပြုစုမှုထိန်းသိမ်းမှုအောက်ကိုရောက်လာတယ်လို့ခံယူပြီးတော့ကျမတို့ကနေပြီးတော့ပြုစုမှုထိန်းသိမ်းမှုတွေလိုတယ်လို့လည်းတခြားဖို့လိုပါတယ်အဲ့ဒီလူငယ်တယောက်ကိုကျမတို့အမျိုးသမီးတွေအနေနဲ့ချစ်ခင်အားကိုးတဲ့စိတ်နဲ့တော့အားကိုးနိုင်ပါတယ်ဒါပေမဲ့တကယ်တမ်းပြုစုထိန်းသိမ်းရမှာကျမတို့အမျိုးသမီးတွေအိမ်ရှင်မတွေရဲ့တာဝန်ပဲဖြစ်တယ်ဆိုတော့မေ့လို့မရပါဘူးတို့တူပဲကျမတို့ဒုတိယအချက်အနေနဲ့ဆိုရင်ဆင့်ပွားလာတဲ့သားသမီးမိန်းတွေရဲ့ဘဝဟာလဲကျမတို့အရှင်မတွေရဲ့အပေါ်မှာဉာဏ်ပညာအမျောမြင်ကျွမ်းကျင်မှုတွေအတွေ့အကြုံတွေအပေါ်မှာအများကြီးမူတည်တယ်ဆိုတာလဲသတိပေးချင်ပါတယ်တခါအရှင်မမဟုတ်ပြန်ဘူးဆိုပေမဲ့လည်းအိမ်တောင်မရှိသူမဟုတ်ပေမဲ့လည်းစောင့်ရှောက်ရတဲ့မိဘတွေဖိုးဖွားဦးကြီးတော်ကြီးချို့ဆိုလဲဟလာအမအကိုညီမတွေကနေပြီးတော့တိမ်ပါသွားတဲ့အခါမှာတူတူမလေးတွေကိုသားသမီးကဲသို့စောင့်ရှောက်ရတဲ့အရှင်အမျိုးသမီးတွေအများကြီးရှိပါမယ်ဒီအမျိုးသမီးတွေရဲ့အခန်းကဏ္ဍလည်းအရှင်မတယောက်ရဲ့အခန်းကဏ္ဍလိုပဲဉာဏ်ပညာအမျှော်မြင်အတွေ့အကြုံရွေးချယ်မှုအားဒီအားလုံးပေါ်မှာမူတည်ပြီးတော့ဒီမိသားစုသူ့ပေါ်မှာမှီးနေတဲ့မိသားစုရဲ့ကျန်းမာရေးအစ်မြင့်မှုဟာအရေးကြီးတဲ့ကဏ္ဍကနေပါနေတာဖြစ်ပါတယ်အင်ရှင်မအဖြစ်စီမံခန့်ခွဲပိုင်ခွင့်ဆွဲဟာမှာလဲကျမတို့ဆက်စွန်ကလင်းယောက်ျားကိုကျမတို့ရဲ့ပိုင်ဆိုင်မှုဆွဲနေရမှာထားပြီးပြီဆိုလို့ရှင်တော့ကျမတို့ကစီမံခန့်ခွဲပိုင်ခွင့်ဆွဲချက်ပြုတ်ခြင်းဝယ်ချမ်းခြင်းစီမံခြင်းဆွဲဟာကိုကမှန်ကန်တင့်တော်ရင်တင့်တော်သလိုကိုအားကိုးတဲ့လူတွေအကုန်လုံးမှာကြီးစွာသောအထောက်ပံ့ကိုဖြစ်စေတဲ့ဆွဲဟာလေးကိုကျမကိုတွေ့အကြောင်းလေးတွေနဲ့ရှင်းပြီးတော့ဆွေးနွေးသွားပါမယ်အင်ရှင်မရဲ့စီမံပိုင်ခွင့်ဆိုတဲ့နေရာမှာဆက်စွန်ကကျမတို့ပိုင်ခွင့်ဆိုတဲ့လင်သားအပေါ်မှာပိုင်ဆိုင်ပြီးတဲ့အခါမှာကျမတို့စာဝင်နေအပိုင်ဟာကျမတို့ရဲ့အင်ရှင်မရဲ့တာဝန်လွန်းလွန်းလျားကြီးဖြစ်လာပါပြီကျမတို့အင်ရှင်မရဲ့ပိုင်ခွင့်နဲ့တစ်ဆက်တည်းတာဝန်တွေတွဲပါလာတယ်ဆိုတာကိုလည်းသတိပြုဖို့လိုပါတယ်အဲ့ဒီတာဝန်ကိုကျမတို့ကအိမ်တော်ပြုပြီးတဲ့အခါမှာတချို့အင်ရှင်မများညှိတက်ပါတယ်အော်ဝိဒုက္ခတခုလိုပဲတာဝန်ကြီးလိုက်တာဆိုပြီးတော့ပြောကြပါတယ်တခါတလေကြလို့ရှိရင်အဲ့ဒါကိုဝိဒုက္ခတခုလိုမမြင်မင်းနဲ့စီမံခန့်ခွဲပိုင်ခွင့်စီစဉ်နိုင်ခွင့်ဆိုတဲ့ပိုင်ဆိုင်ခွင့်နေနဲ့ကျမတို့တာဝန်တွေကိုအပြုသဘောဆောင်ပြီးတော့တာဝန်ကိုခြေနက်စွာခံယူဖို့လိုပါတယ်ဘယ်လိုစားတင်လဲဘယ်လိုဝတ်တင်လဲဘယ်လိုဝယ်တင်လဲဘယ်လောက်ဝယ်တင်လဲဘယ်လောက်သုံးတင်တယ်လဲဆိုတဲ့ကိုယ်ပေါ်မှာရေးပေးလာတဲ့ပေါင်းအကအတန့်အချင်းတွေပေါ်မှာမူတည်ပြီးတော့မှကျမတို့ကတင့်တင့်အောင်လှပအောင်ညှတာအောင်အဟာရဖြစ်အောင်ကျမတို့အမျိုးသမီးတွေအရှင်မတွေကစီစဉ်နိုင်စွမ်းစီစဉ်နိုင်ခွင့်ရှိသူများဖြစ်ပါတယ်အရှင်မတယောက်ရဲ့အပြုသဘောဆောင်တဲ့တာဝန်တည်တတ်မှုစိတ်ဓာတ်ကျွမ်းကျင်မှုအဲ့ဒီပေါ်မှာမူတည်ပြီးတော့တခါကျမတို့လူမှုရေးပိုင်းမှာတိုးတက်အောင်မြင်သလိုပဲမိသားစုဘဝဟာတာယာတင့်တယ်ပြည့်စုံမှာဖြစ်ပါတယ်ပညာရေးပိုင်းမှာလည်းပြုစုပျိုးထောင်မှုတော်တဲ့အင်ရှင်မအမိခွင်တွေကြောင့်ပညာတတ်သားသမီးတွေအများကြီးကျမတို့ကဘာမှာပေါ်ထွန်းခဲ့ပြီးဖြစ်ပါတယ်ဆက်လက်ပေါ်ထွန်းနေစေဖြစ်ပါတယ်
Biro de ka, jama yi uji me solution le. Eishi ma diya, adu e jo, buhutu da, le la a, lai na piu bien mu. E le la a sre na huma, lai na piu bien mu sra liya, dwe ye pa la liu le, tari piu se jama le, palau fe, le la, lai na bi piu bien ma da, chpa rui a piu mu liu, piang le na ima pi pa le. Ta jau, e nang sutu ku long ye, jama yi ha, eishi ma po ma di ni biro, jama le, mi da su a pi ne, Piusu piutau ngai mbo, jama yi singu, nyen nai ne duri pite surau tapio jama le. Mi ta su jama yi dwe ishi ma le. Aika ma, saatau di, yue che me, wai chan che piu me, din dore saatau gu yue da me, haya pi ao tan tan shi shi, wai yu che piu, bian sin jui mui la ha, jama ro jama yi u ga gui sao sao che me pi pa le. Upa a pin su lu shi, Sibian hin jai lo su bro ai in shi ma tia ga sibian hin ni ba che ni me so yin mi da su a long twe chan ma le hin tu khe phit ma ma hou ba bu da lu be a ngan jai lo so a ngan da kae da ri sa me so yin le tin tin hnyat da de sa sa phit ma ma hou ba bu tho pyin ha ya da a ne pi lo de da nyin di lo ong no lo ho a sa sa wo a sa lo lai pi sa tat de in shi ma ye si man khan kwe mu ao ma Jama yi ti kai si de mi da su de be thaka thaka phit ni me so ra le o le chuma tri pi che ma le sa taw ye naw ma a tong saung so ra le mi sa su a long a twet ko a pyin ti ain long ye lo at de a tong saung dwe we chan da che pyut da ga sa lu paw le ko ye ngwe ngwe ne in a ne hnya ta pi lo tu u chin si ye tong win mu a pai tu u chin be lo Ane ni le, belu piam le surau, na le biro di tung saung ni le yui che tapu lu ba le. Ane thai nge patelu le, nyam yom yin shi le eishi ma tiyao ye, kukke mu achi ni gu le, eri eishi ye, e ye e gang wa ni, lan chi le, ma lu yada ba le. Ane thai wu sa, yui che bu nga sa, jama yi, sin tan miyem biro, Nien dai ni sa tau ni ri wo ti de kha ma mi da su bo wa ko ta ya aw phan ni nai ma re de bu ma a phi pyo me swin chuma ro a phwa ri khit paw no lun ge de ni paw 90 80 ya swin nya taw a phi yin shin ma ri ya chuma ro lo bwa ya pinya dat de ma hou paw dai me chuma a phwa so lo shin a taw a tin ko jama yi a myin che pi lo ma a myin che pi lo ma yin shin ma a lun pi ta daw twi ya bu ba de Cuma apa buat meja baru, tiada ini meja ini macam baru. Tapi tu pion yang sekarang tu cuma meja macam ni baru. Tu pion yang si dah lu ni ada ni. Upah apa solusian? Punya, yo lu hamil. Hanya pada tiada ni tu apa vitamin C mineral C nama ni baru. Dah sah ini lu ni ada baru sup pion baru. Cuma meja pion baru. Lu lecet salah ni papa ye. Tapi lu ni ada macam ye si pion ni baru lu pion si. Tu haya dah ku kerja masih piat tapi me tu penyari mnyai bersih me biasanya hingga terkuat haya piat me haya biasanya hingga terkuat ku tu siman tada ha ishma dia uye buat mnyai me penyari tade ishma luwe cuma ruah yusa ama piat bare cuma ru cepiu biasan nale juan ne cale caya me piale biasan me dari alung ne nale ya me Jualan jualan jangan apa mele, susu cuma biar dulu. Jangan imyai dapat malu mele, cuma ro insya mari imyai lama ini ayari alam pipare, weme, ceme, pinse me, dari alam a cuma ro insya mari dua, anu jangan dia luwe, pandia kita pare. Abdul ko anu sepi dole, lewe mare. Ha pinai biro, tin dole sini, lasa de tanga, ha apa yang wearale, malu bahu. Tentang sesi yang kain dua me, cepat juga me soin le, mida asu dua cuba me, lupa dia bawa. Upa ma apa solusi, cuma soin jenar. Ache kan amelit ku, cuma rohine ma, ma payi me pi, mienan tetung ni amelit ku, cuma biar cemar. Ma apa, soin mung sebar. Ache kan amelit ku bawa, cuma roh tangari ma ni dan ni aw teh awar. Mian masih jangan luya solusi, di soin mung ha. Saji le, lina ini, apa yang kau ni, tadi, nara, sahaja pihak kau ni cedih, mian si bar. Atau, jika kau ni sudah senyum, cuma ro, entah musuh ini, pada si saya ni biro, senyum senyum, sisi kau ni, mian entah mana.
အဲ့ဒါလေးကတော့ကျမတို့အရှင်မရဲ့အခြေခံအမယ်လေးတစ်ခုရွေးချယ်တာလေးပါပဲအစည်းထဲမှာပဲဝင်ပဲစံမလွတ်တလွတ်မစစ်တစစ်ကိုကျမတို့အရှင်မရဲ့ဘာဖြစ်လို့ရွေးမလဲဒါအခြေခံအချက်ကလေးရွေးချယ်မှုပါအရှင်ဒီအရှင်မတယောက်ရဲ့အခြေခံအစလို့နောက်ဆုံးအမြင့်ဆုံးအထိစဉ်းစားချင်းချင်းပြီးတော့ရွေးချယ်မှုဟာဟာရတံပိုးကျမရဲ့အစီမြင့်မှုအများကြီးထောက်ကူပြုတယ်ဆိုတာလေးကို သိစိတ်ကလေးစဉ်းစားပြီးတော့အရှင်မရိုင်းကပြုပြင်တဲ့နယ်ဆိုတာလည်းထည့်ဆွေးနွေးချင်ပါတယ်။စားဖို့ပြင်ဆင်တဲ့အခါမှာလည်းအရသာကောင်းဖို့ဆိုပြီးတော့အချို့မှုတ်ထပ်ပြီးတော့ထဲ့တာခတ်တာတဲ့အစာတန့်ရှင်းဖို့လက်တန့်ရှင်းဖို့လက်ဆက်ဟာဖြစ်ဖို့ဆိုတာတွေကအရှင်မရိုင်းအတွက်ဘယ်တော့မှလက်ကမလွတ်တဲ့အလုပ်တွေဖြစ်ပါတယ်။ပြီးတော့တခါဘုဟာကျွတ်ဒါဒီအန်ရဲ့ကြီးအောင်သိသိထားသူမင်
ယောဂါလေကင်းမယ်ဆိုတာပြောချင်ပါတယ်။ကျမကြီးကိုထိခိုက်စေတဲ့အချို့မှုဖြစ်ပါတယ်တဲ့။
ဒီလိုတန်တရားလဲနေကြတဲ့အခါမှာကျမတို့အရှင်မတော်တော်များများအချွတ်မှုအန်တရာယ်ကိုတည်သူရှိကြပါတယ်လုံးဝမတည်တဲ့လူကနဲပါတယ်ဒါပေမဲ့တည်လျက်နဲ့မပြတ်နိုင်မင်းနဲ့တုံးနေကြတာလေအများစုဖြစ်ပါတယ်အချွတ်မှုမှာစားပါတဲ့အတွက်စားရတဲ့ဘောတိုင်းမဲ့စားပါများလာလို့ရှိရင်တိုးပြီးတော့ညာနာကိုတတိမပြူမိပါဘူးပို့ပို့ပြီးတိုးတိုးပြီးစားမိကြရပါခါမှာ ကိုယ့်ရဲ့ရှားကိုကရတာကိုတိုးပြီးတော့လက်ခံလာကြောက်ရှော့ခက်တတ်ပါရဲ့အချို့မဟုတ်ဟာလူတွေကိုရတာကိုဆွဲသွားတဲ့အခါမှာပိုချိုလေပိုလေးလေပိုထဲ့လေးနဲ့ဒီရတာကိုမှားရခက်ပြီးတော့ကိုယ့်ရှားကလက်ခံသွားတဲ့ရတာကိုသူမပါလို့ရှင်ကုပ္ပစက်ကကတွင်းမလိုက်တော့ပါဘူးဒါကြောင့်ထည့်ရင်ထည့်ရင်နဲ့မပါရင်မစားတော့တဲ့အထိမစားတတ်တော့တဲ့အထိဖြစ်ကုန်ကြတော့ပါပဲ monosodium glutamate ကိုခေါ်ပြီးတော့ MSG လို့အတူကခေါ်ပါတယ်အစ်မြင့်တဲ့စားသောက်ဆိုင်တွေစားစာတွေမှာရှိလို့ရှင် MSG free လို့ရေးထားတာတွေ့ပါတယ်တွေ့နိုင်ပါတယ်เนาะအချို့မှုများများစားမိရင်တော့အเจ้าမဲ့နှလုံးခုန်မြန်တတ်ပါတယ်အဲ့ဒါလည်းကျမရဲ့ကိုးတွေ့ပါပဲအချို့မှုစားနေတဲ့အချိန်တော့ဆိုရင်တစ်ခါတလေအเจ้าမဲ့နှလုံးခုန်မြန်တတ်ပါတယ်ကိုယ်တိုင်ခံစားဖို့ပါတယ်အเจ้าမဲ့လည်း မလိုအပ်ဖဲနဲ့လဲစိတ်ပူတာတွေစိုးရိမ်တာတွေကိုအချို့မှုစားသုံးနေတဲ့လူတွေတိုင်းမှာတွေ့ရပါတယ်။ကျမပြောတဲ့ဟာတွေလည်းခံစားမှုတွေရှိချာမှာပါ။အိမ်ငယ်မင်းဆိုတော့တကယ်ပါဒီလက္ခဏာကိုကျမတို့ငငယ်တည်းကစားနေကြဖြစ်တဲ့အတွက်နည်းနည်းလေးချင်းစားလာတော့ခါကျတော့တိတ်မသိတာကြပါဘူး။ဒါပေမဲ့ကျမတို့ရဲ့မိတ်ဆွေနိုင်ငံသားတွေဆိုရင်သူတို့တစ်ခါမှမစားသုံးမှုတွေဖြစ်တဲ့ခါကျတော့အချို့မှုပါ
ကျွန်မတို့စားသုံးနေစေဖြစ်တော့သူတို့အကြည့်ပြီးတော့ပိုရန်ကိုဒီလောက်တောင်လည်းမဟုတ်ပါဘူးလို့ထင်ခဲ့ပါတယ်ဒါပေမဲ့အခုနေခါတော့လေကိုကိုရိုင်းကလုံးဝမစားတော့ဘူးဖြတ်ခဲ့တဲ့အခါ15လနှစ်ရှိပြီဆိုတဲ့အခါတော့မလွဲတာမရှောင်တာကျွန်မတို့စားပြစ်တဲ့အခါတွေရှိပါတယ်အဲ့ဒါတွေကတော့စားတောက်ဆိုင်နေမှာစားတဲ့အခါအလူပွဲမင်္ဂလာပွဲတွေတွားတဲ့အခါမှာကျွန်မတို့ညင်းလို့မရဘဲနဲ့စားမိတဲ
ချမကဆဆပြောခဲ့တဲ့အတိုင်းထဲဆိုင်ထဲဆိုင်များမှမသိများတတ်ပါတယ်တဲ့များများစားမိတဲ့အခါမှာတော့ကိုယ်တွေပေါ်မှာရာရံပြီးတဲ့အဖုပိတ်လေးထွက်တတ်ပါတယ်ကျမတို့မိသားစုတွေကတယောက်ဆိုလို့ရှိရင်ကိုယ်မှာရာရံပြီးတော့အကောင်တကောင်ကိုက်လိုက်သူလိုပဲအဖုပိတ်နေရကြီးကြီးထွက်လာတာကိုတွေ့မှုပါတယ်တချို့စုပ်အားနေတဲ့သူတွေဆိုလို့ရှိရင်ပန်းနာရင်ကျက်ယောဂါတောင်ဖြစ်နိုင်ပါတယ်ချို့ကြတော့နှလုံးယောဂါနဲ့တူတဲ့ရင်ဘတ်အောင့်တဲ့ယောဂါတောင်ဖြစ်နိုင်ပါတယ်ယောဂါအခါမရှိဘဲနဲ့ဆွဆွားပြောတဲ့လက္ခဏာတွေခံစားနေရပြီဆိုရင်တော့ကျမတို့တွေကအချို့မဟုတ်ကိုတော်တော်များများစားမိပြီဆိုတာကိုစင်ကျင်တင့်တဲ့အချိန်ရောက်ပါပြီလို့သတိပေးချင်ပါတယ်ဒီထက်ပိုးပြီးတော့အချို့မဟုတ်တိတ်များသွားပြီဆိုရင်တော့တဲ့ပေဒိုယောဂါကအချို့မဟုတ်အစားများတဲ့လူတွေကိုစောင့်နေပါတယ်တဲ့များများစားလိရှိသူတွေကိုစောင့်နေတဲ့သွေးတို့ယောဂါများများစားတဲ့လူတွေကသွေးတို့ယောဂါစီကိုမြန်မြန်လေးကိုယောက်ကြမှာဖြစ်ပါတယ်တဲ့ပေဒိုယောဂါရဲ့နောက်တစ်ဆင့်ကတော့နှလုံးယောဂါကလည်းအသင့်ကျွနေဥမာပါတဲ့သွေးတို့ရင်လာရင်ထုံးစံအတိုင်းနှလုံးယောဂါအဆင့်ကိုရောက်သွားမှာဖြစ်ပါတယ်။ဒါအပြင်ကြောက်ကမကောင်းတဲ့အခံရှိတဲ့လူတွေဆိုရင်ဖောယောင်လာတယ်ဆိုတာမှတ်သားပူပါတယ်။ကြောက်ကမကောင်းဖြစ်ပြီးဖောယောင်တဲ့အဆင့်ရောက်ရင်ဘယ်လိုခံစားပြီးတော့ဘယ်လောက်ဒုက္ခများမလဲဆိုတာကျမတို့အားလုံးမြင်အောင်ကြည့်နိုင်ပါတယ်။အဲ့ဒီခါမှာလဲကိုယ်တိုင်ခံစားရမယ်ဖြစ်ဖြစ်ကိုယ့်ရဲ့မိသားစုတယောက်ခံစားရမယ်ဖြစ်ဖြစ်ကျမအစောပိုင်းမှာဆွေးနွေးခဲ့သလိုမိမတယောက်ရဲ့အင်ရှင်မတယောက်ရဲ့ပိုင်ခွင့်အင်ရှင်မရဲ့လုတ်ပိုင်ခွင့်ဆိုရက်တာဝန်ကြီးဟာကျမတို့အင်ရှင်မရဲ့ခေါင်းပေါ်ပဲကျလာပြီးတော့ပို့ပြီးဒုက္ခများပြီးတော့ပို့ပြီးတော့တာဝန်များတာပဲကြုံရမှာဖြစ်ပါတယ်အချို့မှောက်ကြောင်အများဆုံးဖြစ်တတ်တာကတော့ Chinese food syndrome လို့ခေါ်တဲ့တရုတ်အစားအစာများကြောင်ဖြစ်တဲ့ယောဂါပါတရုတ်စားတောက်ဆိုင်တွေမှာကောင်းတဲ့ကောင်းအောင်အချို့မှောက်တော်တော်ကိုတုံးကြပါတယ်စားတောက်ဆိုင်ရဲ့ထုံးစံကတော့အသားတွေကိုစားပြတင်အောင်စာချုပ်မှုရေကောင်းနေနဲ့နေပြီးအနှက်ထားလေးရှိပါတယ်တခါချက်ပြုတ်ပြီးစားတောက်ဖို့ပြင်ဆင်တဲ့အခါမှာအချုပ်မှုကိုထပ်ပြီးဖြည့်လိုက်တဲ့အခါကျတော့ဒီအချုပ်မှုကကျမတို့
ไปเที่ยวก็ตัวอยู่ลุงแกเกี่ยวยาวตัวละพี่ป่าเลยอะไรเจ้าที่ชาสาตาวไซนีมาเจ้าสาตาวไซนีมาสามีเดือดเลยอะสามีบิดาเนี่ยยิงอัตตาสามเจียร์ไปนาราจอดเจ้าเขาไก่ตายมิวมิวคันซาอัตตาป่าเลยที่เราที่ที่ตาจิโอคันซาเอ็ดเจ้าที่สาสามีเดือดเชียมาพี่ตัดเด็ดเจ้า ดาวกูชานิสฟูดซินโดรมโนนั่นเมตตาดาพี่ป่าเลยชั่วโมงเจ้าสาเรตุรีเจ้าพี่อภิเรกามาไม่สาเรตุรีชีดีเลยสวาตุยามาบ้าชั่วโมงไม่สาเรตุรีอารอเลยชิปันอเมริกันรับประทานเลยเนี่ยชั่วโมงอันเดียกตีใจตุมยาไม่สาจาบ้าน้าส่วนยังบอกเลยน้าส่วนยังสราโรชิมารุคุดีนี่ชิมาสื่อเนี่ยเชิงเล็บปีบีโรดีนี่เลยอะสาบีโรดีข้าเนี่ยมาชีเลยอยู่อาลุงหา ชั่วโมงมาสาดูมียาสุดเลยเสียงเอามาอาลุงหูเที่ยนไหนไม่รู้ชั่วโมงมีอะไรมาเลยชั่วโมงส่วนนี้ดูดีฮะเย่เสียเลยส่วนนี้ดูดูเบ้พี่แค่จะไปเลยแต่เจ้าสามีเด็กเข้ามาจูซ่าพี่ป้าลูกได้ดูนจะมาเลยชั่วโมงส่วนนี้ดูมียาฮะยามาเอชิมามียาที่มินเจมียายามาสาตาวเซนเชมียาชั่วโมงมาสาไม่ต้องยายมันนี่ไหนดูมียาพี่ไปเลย ชั่วโมงกูรายส่วนเลยอารมณ์ชั่วนี้มาเข้าไปไม่เลยมีด่าสุดเส้นเสียชั่วโมงกูเนเน่จินต้องแค่ผู้บาดเลยชั่วโมงเอ็กเคมอลเลยเขาเดชั่วโมงเอฟเอ็มดีด็อกเตอร์เลยเขาเดียวว่าชั่วโมงเจ้าแม่ยินดงนารีโซยินารีจอดเจ็ดดารีจีบีโรชั่วโมงกูลงว่าพี่พ่อกูยาสตันปีบาดเลยไอ้เช่นว่าส่วนชั่วโมงตัวเล็กสิจะจ้าบาดเลยชั่วโมงกูไม่ต้องยังชั่วโมงไปรู้หิ้งเชื่อมเลยไปรู้หิ้งไม่เชื่อตัวเอางูชั่วโมง สิบเจ็ดผู้บาดเลยนักเฟมินิตด็อกเตอร์พี่เรศว่าเสียงเสียงว่าพี่อะไรเนาะก็เอ็มมาไม่ตีอย่างตรงนู้นยาวไปก็ยังเฟมินิตด็อกเตอร์เอ็มมาเวชีรัสว่าจะมาไม่ตีอย่างเนี่ยตรงนู้นมีอะไรทุกท่านเส้นเส้นเย็บผู้บาดเลยเห็นทุกคนก็จะมาเป็นลูกก้าวเชื่อมเลยสระกูจะรอแค่แค่พี่แค่ผู้บาดเลยแต่กูด้วยบาดเลยแต่แม่ปลุกเส้นสายเลยสระมาเก้าหน้าตีปีนี้แม่มีด้านสุอาลงเย่จะมาเยี่ยห์เอ็งเชื่อมาเดียวเย่ แต่ถ้ามาชีเร่ส่งพิจารณาผมมาวิเคราะห์ผมมาตีเร่ส่วนตีเล็กทุกคนเลยแบบชั่วโมงลงมาพิจารณาไปที่กันนี่ที่พิจารณาไงไปพิจารณาจูซาร์บอลีทุกคนรู้นี่ตัวเบสส่วนคันซาจะรอชีดเอาปะเนาะนับที่มีเชื่อมยาที่มีเชื่อมยาฮะเลยชั่วโมงไม่ต้องยังไงมันดีไหนนะรวยรู้สุดพิโรออกจากเมืองลีพิบไปป้าพี่ส่วนนี่ ตั้งอารมณ์ฮัลโหลพงศ์ยิ่งเจ้าเนี่ยยิ่งตายมาชั่วโมงส่วนจีบตัวจ่าเมย์สุรุษย์ตัวเนี่ยส่วนนี้อะไรพงศ์ยิ่งพิทักษ์อาภิเษกป้าเช่าเสียไปเอปริตากรไปยังงานเสียเราชิมย์อารมณ์ในยาเราส่วนตัวเอซีเนี่ยมาชั่วโมงทุกจิตทุกสัปปะลาไปว่าส่วนเสียเนี่ยเรื่องชั่วช้าเลยเดียกมาลูกปริตากรจีไรตันเนี่ยตัวชั่วโมงยาทุกจิตทุกการเลยเสียดานี่เสียงไปไรตาวชั่วโมงกูเรียนด้วยผู้บ่ายเออ มาป้าไม่พี่เด็กชั่วโมงสุรามิวแต่มาท้าจ่าเอสระที่สิเจมาเลยนั่นคือว่าดิทมินเจดีฮะตัวเชดเฮนีกังบุตัวลูกเมียบุชั่วโมงกูเวอาท้าจ่าไปดิเบียร์ชั่วโมงเปล่าสวยเดเลยอยากจะไม่มาทมินเจก็ปาวาเลยเนาะชั่วโมงกูเรตพี่เบียร์ชั่วจีบ้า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 เนาะชั่วโมงกูเรตพี่เบียร์ชั่วจีบ
pilihan mana, nasung jiu saya marah mah, cuma lusuh juga macam apa? Tadi mana tadi cuma ku belum bimale, tapi le cuma ku lutwa mati jawa, raja cuma lute sah sah ku, jiu sabi sah jiwa macam apa? Pobi lo cuma ini kau nak lakukan apa? Cuma yang dua orang yang ni mawa be, demi weduria show sama show we me solution, pelak pun yang cincin, yang dua orang yang lu ya mawa hubau. Taja yang tu, wedu, cepuk tu, sahong tu, alunga, ati si biru, showjai, macam pilihan yang orang ni mianji, show tua balik me, wele macam mawa, lule macam mawa, show tu yang ni, lomba macam tu nanti, lu tua ni me lu, cuma cemarai. Apa macam ni yoga kagwe ni lu, tu boleh habi lili ni ni lu cuci cemarai. Nau tu siapa? Cuma ku lama piapa. So soalu, tu piapa show me, saat tu dia marai ni amale show me, eh show yang ni mat piapa, cuma lu lama piapa.
ဖြတ်တဲ့အဆင့်ရောက်အောင်ကြိုးစားမှာဖြစ်ပါတယ်အဲ့တော့အပိုတွေထည့်စားမိလို့ယောဂါတွေပိုတွေမဖြစ်တော့တဲ့ဇူးလို့ကိုကိုကိုအမှတ်ပေးပါဂုံပြုကြည့်ပါတဲ့ကိုကိုကိုသတိထားနေတာလေးရအချိုးရှိတာကိုတွေ့ပါလိမ့်မယ်တဲ့ငွေကုံတက်တာပြီးတော့ချိန်နှက်စရာကောင်းကြည်လင်တာအကျော်တက်တာတက်တာရာစိတ်ကြည်လင်တာကျမကြီးကောင်းလာတာကိုတွေ့ရပါလိမ့်မယ်အချို့မဟုတ်လုံးဝမပါတဲ့ဟင်းတွေအကြောင်းပြောပြီးပါချက်တဲ့အခါမှာအသားငါးတွေရဲ့တဘာဝအရသာတွေအသီးရွက်တွေရဲ့အမျိုးမျိုးရဲ့တဘာဝအရသာတွေပို့ပြီးတော့ရှာတွေ့ပါလိမ့်မယ်အရသာတွေတွေ့ုံနဲ့မကပြီးတော့မကပဲနဲ့ပို့ပြီးတော့ဟာရဖြစ်စေတဲ့ကျမ်းမာစီတာကိုလည်းတွေ့ရမှာဖြစ်ပါတယ်ဥပမာအဖြစ်ဆိုရင်ဟင်းချိုအောင်ဆိုပြီးကျမတို့အင်ရှင်မတွေပူတဲ့နေရာမှာပဇွန်ကောင်းလေးပြုတ်လို့ငါးကောင်းလေးပြုတ်လို့ပဇွန်စိတ်ကလေးပြုတ်လို့ဆိုပြီးတော့ဟင်းမချိုချိုအောင်လည်းချက်နိုင်ပါတယ်ပြီးတော့အတုတ်ထဲမှာလည်းများသောအဖြစ်အချုံမှုတ်တွေဖြူလိုက်တဲ့အခါမှာအတုတ်စားတဲ့အခါတွေတိမှာပါတကြစ်ချင်နေအောင်ကိုဝါပါတယ်လေအဲ့တော့အဲ့လိုထည့်မဲ့အစားမြေပဲမှုတ်ကလေးတွေပဲမှုတ်ကလေးတွေပဇွန်မှုတ်ကလေးတွေနဲ့ဖြည့်ပြီးတော့ဖန်တီးနိုင်ပါတယ်အဲ့ဒီအရအလုံးအားလည်းကျမပထမအပိုင်းကဆွေးနွေးခဲ့တယ်လို့ကျမတို့အင်ရှင်မတွေရဲ့လက်ထဲမှာလက်မလွတ်တဲ့အလုပ်တွေဖြစ်ပါတယ်လုပ်လို့လည်းလွယ်ပါတယ်နောက်တစ်ခုကတော့ခလေးတွေစားတဲ့စားတဲ့မှာအချို့မဟုတ်လုံးဝမထည့်တင်ပါဘူးတဲ့ဘာဖြစ်လဲဆိုတော့ဒီခလေးဟာသူစားတဲ့စားတဲ့အခါတည်းကအချို့မဟုတ်အရသာကိုမသိလို့ရှိရင်သူ့တက်တက်လုံးကအချို့မဟုတ်အရသာကိုစွဲเสียလည်းမလို့စားเสียလည်းမလို့ယောဂါလည်းကျင်းနိုင်နေမစားရင်မနေနိုင်လို့ဆိုရဲဟာသူ့မှာလုံးဝရှိเสียဖြစ်เสียအကြောင်းမရှိတော့ပါဘူးတဲ့နောက်တစ်ခုကတော့လူမမအစားစားတဲ့မှာအရသာပိုကောင်းအောင်ဆိုပြီးတော့ချစ်မှုကိုထပ်ပြီးတော့ဖြည့်မိရင်ရှိရင်ဆွဲယောဂအပြင်ယောဂတော့မှပို့ပြီးတော့မတက်တာပြင်ပို့တိုးသွားနိုင်ပါတယ်တဲ့အချမတို့အရှင်မတွေကိုဒီတိုးမြင်လာတဲ့အသားငါးစီးနှုံးတွေကုန်းချောက်စီးနှုံးတွေကလည်းအမြဲတမ်းစီခေါ်နေတက်ပါတယ်အဲ့ဒါကိုအသားငါးလျှော့ဝယ်ဖို့လျှော့စားဖို့အရသာရှိအောင်ဆိုပြီးတော့အချို့မှုတ်တွေကိုတိုးသုံးမိရင်ကျမတို့ရဲ့စင်ခေါ်နေတဲ့ဇီးနှုံးအထက်ပိုကြီးတဲ့ယောဂါဖြစ်တဲ့ကုန်ကျစီကထပ်ပြီးစင်ခေါ်မယ်ဆိုတော့ကျမတတိပေးချင်ပါတယ်။ကျမအရှိပိုင်းမှာဆွေးနွေးခဲ့သလိုတဘာဝရဲ့ရတာနဲ့တင့်တင့်မြတ်တပန့်ရှင်းပြီးဟာရပြန်ဝေချမ်းချက်ပြုတ်ပါယောဂါရဲ့စင်ခွေမှုနောက်မှာငွေချေးကုန်ကျမှုတွေပါလာပါမယ်။ငွေမကုန်ယောဂါမဖြစ်အောင်အချို့မှုတ်ကိုကြိုးစားဖြတ်ပါအရှင်မတယောက်ရဲ့နားလည်မှုတိတက်မှုမြင်တက်လိုက်နာပြုပြင်တက်မှုဟာမိသားစုအားလုံးရဲ့လူမှုရေးပညာရေးကျန်းမာရေးကိုထိရောက်စွာအကျိုးပြုနိုင်တယ်ဆိုတာဆွေးနွေးရင်းနဲ့ကျွန်မဒီနေ့အရှင်မနဲ့အချို့မှုတ်ဆွေအကြောင်းဆွေးနွေးချက်ကိုညီကုန်းချုပ်ပြစီရှင်